Mizzima Praise Mia, Mila Washa. Mizzima TV, Mila, Nayani, it went not so yard at any day. The Chassi wins Abaya, season Honigo, Satin, Tin Sapi or Maba. Kegi, Tinit, Tin Sapi, a Chang Yarigo, Mizzima Praise it to Jinjo Piba. Okay, but Amazon the Tinine, Jam Midway to Abbe Sayoni, Doche Disamesui, Mimanangama, Jamai Pitanari, Titita, Soyala Nine, so be a tibet hard Kushibare. Eight the day be Maro, Mabata Usan Sierra de Papite, Sierra Uyadu, Yakaimine, Mount Dota, Mindida Canigo, Toya Kuni Jango, Tinsapi Mava. Now we young Muga the Tinuil, she nibadie. The Labago Gure, Nandira Sagan, a semi messy man game ball, Bidure, Nolin Chatri. Kanalanga Nyazima Nia Utabi, Simatra Sanganigo, Pian thing messed with the Tinui Babare. Nyanya the Dimba Maro, Tamaroga, Usami, Mimio my shilling messed with the Tindapole, she nibarego. Okay, well, Dilu Dita Rintanini, Pien, Tonga, and I see why the Rini, Anga season in it, Nanga Catarini, Pama Pipare, Lungary Seven Sare, Shopee, Crazy Steph, season le Pama Pipare. Okay, well, that's open Hamadon, the Tinabu, go up at Sapi Okay, well, the Manning Twima, Chami Dita Api, Sayoni, two Cheti Same Soye, Jemma, Pietanari, Titi Tada, Suya, Lanello, Greenpeace, Apega, three Pilatago, Tinsapi, Jamare. ကြောင်မီတွေ့တာအပိစက်ယုံတွေကြောင့်နီးကက်တဲ့ပတ်ဝန်းကျင်ကဒေတာခံတွေအနေနဲ့အဆုတ်ကန်စာပန်းနာရင်ချက်အဆုတ်ပုံမမှန်တာတွေးခဲမှုမြင့်တက်တာတွေးတိုးတာလေးဖြတ်တာအုံနောက်မှတ်ဉဏ်ကြတာရုတ်တရက်နှလုံးအမောဖောက်တာနှလုံးခုန်နှုံးပြောင်းလဲတာတွေဖြစ်ပွားနိုင်ပါတယ်။ပေါင်မပြည့်တဲ့ကလေးတွေမွေးဖွားလာတာလည်းဖြစ်နိုင်ပါတယ်။အဲ့ဒါတွေအပြင်စိုးရိမ်ရတဲ့လေတုညဉ့်ဉဏ်မှုတွေလည
ຈောင်မီတွေးတုံလျက်စစ်ဒါဘေးဆက်ယုံတွေပတ်သက်ပြီးတော့ຈောင်မီတွေးတုံလျက်စစ်ဒါဘေးဆက်ယုံတွေအမှန်တကယ်အကောင့်ထဲပေါ်မယ်ဆိုရင်နိုင်ငံအတွင်းလေတုအရေးအတွင်းနဲ့ကျမကြီးပြဿနာတွေတိတိတသာစိုးဝါးလာစေနိုင်တယ်လို့ Greenpeace အဖွဲ့ကမေလ၄ရက်နေ့မှာအတိပေးပြောကြားသွားပါတယ်။လက်ရှိအချိန်မှာမြန်မာနိုင်ငံအစိုးရကကြောင်မီးသွေးတုံလျက်စစ်တအားပေးဆက်ယုံတွေကိုအကြီးအကျယ်တိုးချဲ့ဖို့ပြင်ဆင်နေပါတယ်။ ဟာဘတ်တက်တူနဲ့ဂရင်းပီးစ်အဖွဲ့တို့ရဲ့လေလာတွေ့ရှိချက်အရယခုခါမြန်မာနိုင်ငံမှာကော့တောင်းတဲ့တီချစ်ကြောင်မီးသွေးတုံးတအားပေးဆက်ယုံငယ်နှစ်ယုံသာလေပတ်လျက်ရှိပါတယ်။လက်ရှိအချိန်မှာအစိုးရကရှစ်ထောင်မီဂါဝတ်ထုတ်လုပ်နိုင်မဲ့ကြောင်မီးသွေးဆက်ယုံစေယုံကိုရန်ကုန်မြို့အနီးတစ်ဝိုက်မှာဆက်လက်တိုးချဲ့တည်ဆောက်သွားဖို့စီစဉ်နေပါတယ်။နောက်တစ်ခုကတော့ကြောင်မီးသွေးကိစ္စဖြစ
ရီတိုးလို့ဘာလို့ရန်ကုန်ရီတိုးတာဘာကြောင့်လဲလို့မေးရင်တိုးအောင်လုပ်တဲ့အရာတွေထဲမှာကျောင်းမီးတွေကထိတ်ဆုံးမှရှိတယ်ဘာလို့ရန်ကုန်တိုးတာရဲ့30အရာနှုန်းဟာကျောင်းမီးတွေကလာတယ်ကျောင်းမီးတွေဟာအလွန်ညဉ့်ညမ်းတဲ့တတ်တူလို့ဆရာတော်လက်ခံထားတယ်နော်ဒါကြောင့်ကျောင်းမီးတွေတိုးတာကိုလုံးဝခံကွက်တယ်နော်ခံကွက်တာဆရာမဟုတ်ပါဘူးတကဘာလုံးခံကွက်တာပါနော်ကျားတို့တကယ်2050မှာကဘာမှာကြောင်မီးတွေတုံးတာအားလုံးရန်ဆိုင်သွားမယ်အစင်ကြီးမျောမှတ်ထားတယ်။ဒါကြောင့်ကြောင်မီးတွေဟာရာသီဥတုသမားတယောက်အင်းကြီးဘယ်လိုမှလက်ခံလို့မရတဲ့အရာ။ဘာမှနိုင်ငံမှာတန်ဆိုးတာကြောင်မီးတွေတော့ဖြစ်ပါတယ်။ဘုရားဖတ်တဲ့ကြောင်မီးတွေကဘာမှအဆင့်၄ဆင့်မှာသုဒ္ဓအဆင့်အညာဆုံးကြောင်မီးတွေပြည့်နေတယ်။ကြောင်မီးတွေစီမံကိန်းတွေကြောင့်နိုင်ငံတွင်း PM2.5 ကောအစိတ်သင့်အမှုန်တွေနဲ့အိုဆုံးဓာတ်ငွေတွေလေထုထဲမှာအမြောက်အများတိုးလာပြီးလေထုညစ်ညမ်းမှုနဲ့လူအသေးပြောက်များလာနိုင်တယ်လို့ Greenpeace အဖွဲ့ကသတိပေးထားပါတယ်။မြန်မာနိုင်ငံရှိနှစ်စဉ်လူပေါင်း8100ဟာဒီအကျိုးဆက်ကြောင့်အချိန်မတိုင်မီသေဆုံးမှုများရှိနိုင်တယ်လို့ဆိုပါတယ်။တိုးချက်စက်ရုံသစ်တွေကိုဆက်လက်လဲပတ်သွားမယ်ဆိုရင်နှစ်ပေါင်း40တွင်လူပေါင်း 28,000 ကျော်အထိသေဆုံးစေနိုင်တယ်လို့လည်းသတိပေးထားပါဗျ။ကြောင်မီးတွေကြောင့်ထိခိုက်မှုအများဆုံးဖြစ်ပေါ်နိုင်တဲ့ဒေသအဖြစ်ရန်ကုန်ဟာထိတ်ဆုံးနေရာမှာပါဝင်နိုင်ကြောင်းလည်းအသိပေးထားပါဗျ။ဆက်လက်ပြီးရခိုင်ပြည်နယ်ကသတင်းတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။ရခိုင်ပြည်နယ်မောင်တော်ဒေသကိုရောက်ရှိနေတဲ့ဆရာတော်ဦးရသူဟာဒီနေ့မှမောင်တော်တောင်ပိုင်းကိုကြွားရောက်ခဲ့တယ်လို့မဘာတာပဟိုသတင်းအရင်းမြစ်တအူးကမက်ဇီမာကိုပြောပါတယ်။
မောင်တော်တောင်ပိုင်းကခရီးမြိုင်၊ကင်းချောင်း၊ရွှေဘဟု၊စိန်ပန်းမြိုင်၊တရေကုန်းမောင်၊ကိုင်းကြီးနဲ့မောရဝတီကျေးရွာတွေကိုတွားရောက်ကူညီခဲ့တာဖြစ်ပါတယ်။အဲဒီကျေးရွာတွေကမိသားစုတိုင်းကိုစံတအိတ်နဲ့ငချောက်တစ်ဖိတ်တာကွဲထောက်ပံ့ခဲ့တယ်လို့သိရပါတယ်။အသက် 80ရာတော့တပါဖြစ်တဲ့ဆရာတော်ဦးရသူဟာမေလ3ရက်နေ့ကမောင်တော်ကိုစတင်ရောက်ရှိခဲ့တာဖြစ်ပြီးညနေပိုင်းမှာမောင်တော်မြောက်ပိုင်းကကျေးရွာတချို့ကိုစားနပ်ရိက္ခာနဲ့ထောက်ပံ့ပစ္စည်းတွေပေးအပ်ခဲ့လို့သိရပါတယ်။ နေ့တရင်တဖို့ပြီးသွားတဲ့နောက်ရန်ကုန်တရင်တွေကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ကဲနာလန်ကညာစည်းတဲတွေအနေနဲ့တတ်မှတ်ရက်အတွင်းဈေးပြန်မထွက်ရင်ဆိုင်ကန်းနေရာတွေကိုပြန်သိမ်းမယ်လို့ရန်ကုန်မြို့တော်စီးပင်းတာယာရေးကော်မတီကဆိုပါတယ်။ဒီတရင်ကိုတော့တရင်တောက်ဆေးရမောကပေးပို့ထားတာပါ။ကဲနာလန်ကညာစည်းတဲတွေကိုမေလ10ရက်နေ့နောက်ဆုံးထားကဈေးပြန်ထွက်ဖို့တတိပေးတာပြီးတကယ်လို့ဈေး
ปีเอ็มยาเกเรซีเดริกูเปล่าเนี่ยเนี่ยชาทาปีตัวมาพิเดลูเปเปเรมิโอเนี่ยซีเมตายาโอโชยมูอูลินโซสุกัสสุวาเร่กูรู้ชินาโรไม่เอาเนี่ยไม่เอามุสุยเนาะเจ้าแม่ลูซีแต่สาธุวิโยสีกางเปียเนี่ยกูรู้ว่าโรดีซีเดนพี่เอาเนี่ยซีเดนโอโอซีกาพี่เอาเนาะจูซานี่มากูรู้ดาวน์ดิโอเจ้าแม่ลูเนี่ยเจ้าแม่ช่วยดูเรื่องเซนาร์พิบาลีสิจูจารอไอเจไอการอโลดโตเรลูซีเอการอไอปอมานายาอุบิโรมาตัวเกจาวบ แต่ไม่กูจริงๆเราเลยแต่เนื้อรูปจมารูปเปลี่ยนวิโรปีเมื่อสุดตัวว่าเมื่อสุดเพื่อนตัวตัวเลยไปกูว่าแบบเพื่อนนี่เลยส่วนยังเอาปีเก็บวิเอดูดีสิตัวเมื่อสุดเลยดูดีอ่ะตัวเราอย่างจ้าเลยคุณนี่เจอเลยข้าเจ้าตัวนี้เนี่ยยังไม่เข้าเนี่ยข้าเจ้าจูจ้าเลยไม่เอาเนาะจูจ้าเลยสิ่งพิเศษนี่อะไรมาไอ้กูไม่เอาอะไรนี่อ่ะเราไม่เข้าแต่มันเด็ดแล้วตัวนี้มาเลยนะนี่เนี่ยก็ว่ายังช้าเนี่ยสิบ้านการนั้นยังจะกูปีเก็บเ
ဒီကနေ့လာမှာဈေးအောင်ချတဲ့ဈေးတွေကအစင်ပြေမှုတွေရှိနေတယ်လို့ပြောဆိုတာတွေလည်းရှိနေပါတယ်ကျွန်တော်ဆရာမောပါ တဆက်ထဲမှာပဲရန်ကုန်ကနေတလပတ်ကိုကူးတဲ့နန်းတီတာတင်းမောစိတ်အစင်မြင့်တယ်မဲ့အပေါ်ဒေသခံတွေရဲ့မျှော်လင့်ချက်တွေကိုတင်ဆက်ပေးကြပါတယ်ဒီသတင်းကိုတော့မျိုးပြေတင်ကပေးပို့ထားတာပါရန်ကုန်ဒလစိတ်ကံကိုနောက်နှစ်26ရက်29ရက်နေ့မှာအစင်မြင့်နေသွားမယ်လို့ရန်ကုန်တိုင်းဒေသကြီးဦးစာရွေးနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးချုပ်တော်နီလာကျော်ကပြီးခဲ့တဲ့လွှတ်တော်မှာပြောကြားခဲ့တာ
ဒီလိုစိတ်ကန်းကိုအစင်းမြစ်တင်ပြည့်ပြည့်နှောက်မဲ့ပေါ်စိတ်ကန်းတဲ့နေ့တိုင်းပတ်သက်နေရတဲ့ပြည်သူရှုပ်ကလည်းသူတို့ရဲ့ခက်ခဲတွေကိုပြောပြပါတယ်။ရန်ကုန်တလစိတ်ကန်းကိုနေ့စဉ်အသုံးပြုနေကြဖြစ်တဲ့ခီးတဲ့တကူကတော့သူတွေးကြုံနေရတဲ့ခက်ခဲကိုခုလိုပြောပါတယ်။ဒီမိုကရက်တာကတော့သူကူးတဲ့နေရာနဲ့အဲတင်းမောင်းနေကြတယ်။ဟွာကလေးတွေအနေရှိတာလေးလို့ပြောတယ်။စိတ်ကန်းမှာ
ตัวนี้ตรงกูลงก็มาในบ้านเนี่ยเส้นนี้ตัวปูเส้นนี้ไหมโบราณมาสุดลงจงตัวมาจากโน้ตเลยปุ๊บเฮงอุลละสิแกมโบราณกูมีดูวิสยองชาในดูว่าหรอโบราณกูพิมพ์เป็นเบบุลูจังเปล่าเลยกูบอกให้สุดเลยจริงดิอาแม่จะแม่ตัวอะไรเนี่ยขณะขณะเขาลุกได้ตัวหูตัวนี้อาจจะเช่าเขาลุกอาแต่จีบายเนี่ยเขาลุกได้ไปก็โชว์เลยตัวเลยลูกตราดิสุดอาเป้าที่ห้าในได้สิเด็ก กูเลยใช่ไหมสิแค่โบราณเลยฮะโบราณยี่สิบนี่ที่ได้ช่วยได้แบบพี่เป็นเบบุลูนี่จ้าล้ำอยู่ในมันนี่ทันดูว่าเปล่าวะเนี่ยไอ้ด่าเลยวะไอ้ด่าเลยตัวนี้เวลาเวลาพี่ตัวนี้ก็จะอาจจะเดี๋ยวมาเข้าอะไรพี่เบบุลูเราจะรู้เพราะอะไรเนี่ยแต่จริงๆอย่างนั้นต่างกันเลยตัวนี้นะยากอยู่เลยเข้าไปเลยเลยตัวเข้าพี่ตัวกูเข้าหน้าบ่กูเลยจะอย่างนั้นต่างกันเลยเนี่ย แต่จีจะเอาอย่างนั้นต่างกันเลยสิเดี๋ยวจีจ้าเนี่ยขาดจะเราเศร้าแล้วลูกจีลูกจีจะเราชอบเรื่องดุจจาราลีสิเดี๋ยวเขาต้องได้ยินตราแต่เสรีเขาต้องได้ก็ชอบเลี้ยวว่าลีสิเดี๋ยวเชิงอุลลาสิกามาสิยาราลีกูเราเสียงเราสกุลเป็นไหนเนี่ยมาเส้นเบียร์เดิมมาพี่บีสิแกเอ็ดเรียนบิงกูคุณเนี่ยเป็นไหนเนี่ยมาเบียร์เดิมมาลูกตอนนี้เราจะว่าอีพิลันเสียชีวิตนี่ก็เชิงอุลได้หลุดออกมาเพื่อจะเกิดอะไร
ချန်ကုန်မြို့မှာတော့စိတ်ဝင်စားပွဲသတင်းတွေကနေ့တိုင်းကိုဖြစ်ပေါ်နေပါတယ်ရှင်ဆက်လက်ပြီးစီးပွားရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်မြန်မာရီအကြိုက်ငတလောင်9ဖန်စီရရှိမှုများပြခဲ့ရတဲ့ဆိုတဲ့သတင်းကိုပြောပြကြပါမယ်ပြီးခဲ့တဲ့မတ်လ30ရက်နေ့မှာကုန်ဆုံးခဲ့တဲ့2019ခုနှစ်စလောက်ပုံမှုရရှိခဲ့ပါတယ်အဲဒါကြောင့်ငတလောင်9ပြပတင်ပို့မှုလဲတိုးတက်လာလိမ့်မယ်လို့င
တဲ့2016-2019ဘဏ္ဍာနှစ်မှာငသလောက်ငါးဖမ်းဆီးရရှိမှုကရှေ့တစ်နှစ်ကထက်ပမာဏ9ဆလောက်ပိုမိုရရှိတယ်လို့မြန်မာနိုင်ငံပင်လယ်ငါးဖမ်းအသင်းရဲ့အတွင်းမှူးဦးကျော်နိုင်ကပြောပါတယ်ငါတအူးချင်းအနေနဲ့ပြောရတော့ဒီတနင်္ဂနွေငသလောက်အများဆုံးပေါ့ငသလောက်က2015-16နဲ့2016-17ထဲမှာဆိုရင်2015-16ထဲ16-17ကငါပိတ်တ်ချိန်တိ60-90နီနီရောက်သွားပြီမနေ့ကထဲအစာ9ဆလောက်များသွားတာပေါ့ဒီဘတ်တင်မမှုဇတိုက်ကြဆင်းနေတဲ့ငသလောက်ငါက2015-2016ဘဏ္ဍာနှစ်မှာတော့ရွေးထက်ပစ္စည်းပြပတင်မမှုထိတ်တန်းကအမျိုးအစားဆင်မျိုးတွေမှာနံပါတ်6ဆင့်ရှိခဲ့တာပါတက်ဂရီ2000ပြည့်နှစ်မတိုင်ခင်အထိငသလောက်ငါပြပတင်မမှုကအများဆုံးဖြစ်ခဲ့ပြီအဲ့ဒီနောက်ပိုင်းပြပတင်မမှုတဖြည်းဖြည်းကြဆင်းခဲ့တာဖြစ်ပါတယ်ဒါပေမဲ့ပြီးခဲ့တဲ့ဘဏ္ဍာနှစ်မှာငသလောက်ဖန်ဆင်းရရှိမှုအများပြခဲ့တာကြောင့်ပြပတင်မမှုကလည်းအိန္ဒိယနိုင်ငံများနီးတူနိုင်ငံသားဈေးကွက်တွေကိုပုံမိုတင်ပို့နိုင်မှုမျှော်လင့်တယ်လို့အတွင်းမှူးဦးကျော်နိုင်ကပြောပါတယ်။ဒါပေမဲ့ market ထဲမှာတရုတ် market ရဲ့မလေးရှား market ရဲ့မှာက store လေးထားရရတဲ့ဈေးကြီးလို့ပြီးတော့2015-16မှာဘင်္ဂလားဒေ့ရလည်းငသလောက်အများကြီးတည်တယ်။အိန္ဒိယလည်းငသလောက်အများကြီးတည်သွားတယ်။ဒါတော့သူလူနေရှင်လိုက်မယ်ဆိုရင်မြန်မာနိုင်ငံကနည်းခဲ့တယ်ဒါမဲ့ဒီတနေ့ကတော့ကြော်မှာပါဒီတနေ့က2016-17မှာငါတလားပိတ်သက်ချိန်360-90နီနီတည်သွားတယ်တွေ့ဒီဟာမကဲကတော့ဒီတနေ့တော့ငါတလားမရတော့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်အထွေထွေအတင်းမှုဖြစ်သူဦးဝင်းကျိုင်ကတော့ငါတလားပြပါတင်မမှုပြန်လဲတိုးတက်လာတယ်လို့ဆိုပါတယ်ပျောက်နေတဲ့ငါတလားကဒီနှစ်မှာထူးထူးကဲကဲလာပြီးတော့360ကျော်လောက်လာမိတဲ့သဘောရှိပါတယ်အင်္ဂါရောက်လဲပို့နိုင်တဲ့အတွက်ကြောင့်ဒီနေ့ငသလောက် expo ကလည်းတက်လာတဲ့သဘောရှိပါတယ်အရှင်းနှစ်တွေကငသလောက်ဖန်ဆင်းရရှိမှုနည်းပါးခဲ့တာကြောင့်ပြည်တွင်းဈေးကွက်မှာတပိတ်တာကို9000ကျပ်ဝန်းကျင်ရရှိခဲ့ပေမဲ့ခုနှစ်မှာတော့အမြင့်ဆုံးဈေးအနေနဲ့ငသလောက်တပိတ်တာကို9200ဝန်းကျင်လောက်သာရရှိတယ်လို့သိရပါတယ်မြန်မာနိုင်ငံရထွက်ပစ္စည်းပြပတင်ပို့မှုအနေနဲ့ပြီးခဲ့တဲ့2016-2019ဘဏ္ဍာနှစ်မှာတန်ချိန်4,000နီးပါးတင်ပို့နိုင်ခဲ့ပြီးတန်ဖိုးအပြင်အမေရိကန်ဒေါ်လာ605သန်းကျော်ရရှိခဲ့တာဖြစ်ပါတယ်လက်ရှိဘဏ္ဍာနှစ်ဖြစ်တဲ့2017-2018ဘဏ္ဍာနှစ်မှာပင်လယ်ငါးဖမ်းဆီးမှုကိုမေလကနေဇွန်လလထိရပ်နားထားပြီးအဲဒီလတွေအတွင်း30ရာခိုင်နှုန်းသာဖမ်းဆီးနိုင်တယ်လို့မြန်မာနိုင်ငံငါးလုံငန်းဦးစီးဌာနကသတ်မှတ်ထားပါတယ်။အခုဆိုရင်စီးပွားရေးသတင်းနဲ့ဒေတာရင်းသတင်းတွေကိုတင်ဆက်လုပ်ပြီးသွားပါပြီ။နိုင်ငံတကာသတင်းတပုတ်ကိုဆက်လက်တင်ဆက်ပေးမှာပါ။မက္ကဆီကိုအလဲပိုင်းမှာလောင်စာသည်တကိုးလို့တန်တရားရှိသူတွေနဲ့စစ်သားတွေအပြန်အလှန်ပြစ်ခတ်မှုကြောင့်စစ်သား၄ဦးအပါအဝင်စုစုပေါင်း10ဦးကတေဆုံးခဲ့တယ်လို့အာနာပိုင်တွေကကြာသာပရိနေမှာထုတ်ပြန်ကြေညာထားပါတယ်။ပွဲပလာမြို့အပြင်ဘက်ပဲမာဒီပရာဘိုမြို့နယ်အတွင်းမှာစီမောင်ခိုတခိုးတွေနဲ့စစ်သားတွေတိုက်ခိုက်မှုအများအပြားဖြစ်ပွားခဲ့ပြီးစစ်သား12ဦးခန့်လည်းဒဏ်ရာရရှိခဲ့ပါတယ်။အမျိုးသမီး2ဦးအပါအဝင်စီတခိုးလို့တန်တရားရှိသူ6ဦးကပြစ်ခတ်မှုအတွင်တေဆုံးခဲ့ပါတယ်။မက္ကဆီကိုမူရင့်မှောင်ကိုသမားတွေဟာအလုတ်အမျိုးမျိုးကိုပြောင်းလဲလုပ်တိုင်နေကြပြီးတခါတရံနိုင်ငံတော်ရေနံစီးပွားရေးလုပ်ငန်း PMS ကပိုင်ဆိုင်တဲ့ပိုက်လိုင်းတွေကနေရေနံတွေခိုးယူနေကြတယ်လို့အာဏာပိုင်တွေကပြောပါတယ်ဆလဘီ free kick ကနေဂိုးသွင်းယူနိုင်မှုတေချာလေ့ကျင့်ခဲ့တဲ့မန်ယူတိုက်စစ်မှု Rashford အကြောင်းကိုတင်ဆက်ပေးခြင်းပါတယ်အခုနောက်ပိုင်းအရေးကြီးတဲ့ပွဲတွေမှာမန်ယူအတွက်ဂိုးတွေသွင်းပေးနေတဲ့ Rashford ဘလို့လေ့ကျင့်ခဲ့ရလဲဆိုတာကိုကြည့်လိုက်ကြရအောင်ပါရှင်စပိန်မြန်မာကစားခဲ့တဲ့ယူရိုပါလိစီမီဖိုင်နယ်ပထမကြော်ပွဲစဉ်မှာမန်ယူအသင်းဟာအင်ရှင်ဆက်တာဗီဂိုအသင်းကိုရက်ရှ်ဖို့ရဲ့တလုံးလီသောဖရီးကစ်သွင်းကိုနဲ့အနိုင်ရရှိခဲ့ပါတယ်။မိုဗစ်လိုအဓိကကစားသမားအပါအဝင်ဒန်ယာရကစားသမားတွေများပြားနေချိန်မှာမန်ယူအသင်းအတွက်ရက်ရှ်ဖို့ကတောက်လျှောက်ခြေစွမ်းပြနေပြီးအခုလိုဂိုးသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။အန်နာလက်စ်နဲ့ကွာတာဖိုင်နယ်ဒုတိယကြော်ပွဲစဉ်မှာအဆုံးအဖြတ်သွင်းကိုသွင်းယူပြီး
Man U getting bigger at Rushwa, deep was in Male, Man U, Tama getting happy and Bobby. Dear Wego John, Man U are, Juro Bali Bulu Wego, Tayo Namu, a chain in Kamwa Kabile, Piabare. Rushwa, Frigate Dingua, Chausa Konamima, Shashi Gera Pibi, Nasat Tonga Iguagani, Gandwin Geraba. Frigate Gandwin Jinga, Tonya Tanma Shinga Sakame Jalabi, a Shinga, Maza Chow, Mida Bahawa, Shigebare. Dilo Frigge go, Twin Unibo, Rushwa, Legion Yequema, Go by Legion Muri, Pulo Kayaraba. Dijon but that be, Mayunibia Morioga, a coolo biovare. Legion is in the Bidoye, the Cardiama, Rushwa, Frigge canal, Legion Lishibare. D Frigge got the Gago Gone and Friggeba. Bolontuaraga, a jam yellow, Goldmara, and never low chain yalai bar. Tame, Bolongo, Goldma, Macaw and Angabo. At the Sakuni Yeda, she did at Rushbua, Diadima, Mayu Nibia Monoye, Uzabi Taisabulo, Mahobau. Tame, Rushbua, Diadima, Sadaguri, Twin Pita Bare. Mayu Dema, Movit Bien, Golden Yado, Zadamalo, Pibare. Mayu ye, legend poison we alongo, a tiga taisimu moving the two dianja, rechoke ya babi. Taja, rushua, Nibia morune, Mayu dendre, a tiga ataya taisimu pie, sala chisan piana minasura, Sanji yama piabare. A cousin not that any didn't set up pito babi, Tonga and I say when Zawgyi season to kune, Mesa Pijamare. She'll be a crazy step tema, bound this to say to decimate Nilanga Nigo ten set up piabare. Hi, shall we think I know eh? ကျွန်တော်ပေါင်းသင်းဆက်ဆံရေးတိုးတက်စီမဲ့နီလန်လေးတွေကိုရှာတွေ့ထားတယ်အဲ့ဒါကိုအခုပဲကောင်းတဲ့ဖွဲ့တော့ပဲဒီအစီအစဉ်အပြည့်စုံကိုတော့ အခုတင်ဆက်ပေးခဲ့တာကတော့မေလ9ရက်နေ့နောက်ဆုံးရသတင်းတွေပြင်တခြားစိတ်ဝင်စားဖွယ်ရာအစီအစဉ်ကောင်းတွေကိုတင်ဆက်ခဲ့တာပဲဖြစ်ပါတယ်ရှင်အခုလိုမျိုးနောက်ဆုံးရသတင်းတွေစိတ်ဝင်စားဖွယ်ရာအစီအစဉ်တွေကို www.mizzima.com နဲ့www.mizzima.tv နဲ့mizzima facebook မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်လို့သတင်းကောင်းပါလိုက်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်